Alpha Studio အသုံးပြုပြီးတော့တခြင်းတဲ့ဘုတ်ကို remix ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်တဲ့သင်တန်းလေးတစ်ခုကိုကျွန်တော်လုပ်ထားပါတယ်။အဲ့ဒါလေးကလုံးဝ free ဖြစ်ပါတယ်။အဓိကကတော့ကျွန်တော်ဒီမှာတင်နေတဲ့ဟာတွေကကပောက်တိကပောက်ချာတွေဖြစ်နေတဲ့အတွက်ကြောင့်တစုတစည်းတည်းဖြစ်အောင်လို့ကျွန်တော်ဒီလိုလုပ်ခဲ့ခြင်းဖြစ်ပါတယ်ခင်ဗျ။စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့ comment မှာကျွန်တော်ရေးထားခဲ့ပေးပါကျွန်တော် link လေးတွေပြန် share လုပ်ပေးပါမယ်ပြီးတော့ကျွန်တော် TikTok လေးနဲ့ YouTube လေးကိုလည်း subscribe တွေ follow တွေလုပ်ခဲ့ပေးပါခင်ဗျအပါဒီဘယ်လိုလုပ်မလဲဆိုတဲ့ဟာလေးကိုတော့အခုအကြမ်းမြင်လေးကျွန်တော်ပြထားပါတယ် playlist ရှိမယ်เนาะ playlist ရှိမယ်เนาะ channel rack ရှိမယ်เนาะ browser ရှိမယ်ပြီးသွားလို့ရှိရင် piano roll ရှိမယ်ပြီးရင် major track ရှိပါမယ်ခင်ဗျ okay အဲ့တော့ကျွန်တော် vocal ကြီးပဲလိုချင်တယ်လို့ကျွန်တော် vocal ပဲလုပ်လိုက်မယ်ဖွင့်ကြည့်မယ်ဆိုရင်ဒီနေ့စတွေ့တယ်မတယောက်တည်းဒီဆိုလို့เนาะ tempo တွေ chain တာ key တွေမပြောင်းတော့အစရှိသဖြင့်ပေါ့เนาะဒါလောက်တက်မယ်လို့ထင်ပါတယ်ခင်ဗျလောလောဆယ်တော့ကျွန်တော်တို့ဒါ intro လေးတစ်ခုရပါမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျ thank you ပါ你让我打给他少女人，把到那所有地方那么娇艳美，一三年的第一空，那么好见嘞，那么多。